မင်္ဂလာပါရှင်အော်တိုဘားလ12ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မယွင်းရည်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျုံတိမ်ပုံကြီးရဲ့အခါမှာတော့မင်္ဂလာပင်လယ်ရောအလဲပိုင်းမှာတိမ်နှင်းငယ်ဖြစ်ထွန်းနေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့တန်မင်္ဂလာပင်လယ်ရောမှာတိမ်နှင်းငယ်ကနေတိမ်အသင်းအသင်းဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးနီးပါးမှာတိမ်အနှင်းငယ်ကနေတိမ်အသင်းအသင်းဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်ဒီတိုက်ခိုက်နိုင်မှုခံမှန်းချက်တရားတော့ရခိုင်ကန်ယိုရံမျိုးကကြုံမော်ကန်ယိုရံမွန်နဲ့တနင်္လာကန်ယိုရံတရှောင်းမာလီတိုင်းလုံးနေရာတနအီကို၈မိုင်ကနေ၁၂မိုင်နှုန်းတိုက်ခိုက်နေပါတယ်ရှင်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခံမှန်းချက်တရားတော့စစ်တွေမခွေးပသိမ်ပဲခူးရန်ကုန်မော်လမြိုင်ဖအံနဲ့ဒဝဲစတဲ့တောင်ပိုင်းဒေသအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။ပသိမ်ရန်ကုန်မော်လမြိုင်ဖအံဒဝဲစတဲ့မြို့တွေမှာနေရာကွက်ကြားချက်နေတာတွေမှာနေရာကျကျမှုရတော့နိုင်ပါရဲ့ရှင်ဆက်လက်ပြီးတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနက်ဖြန်အတွက်ခမန်းချက်တွေကတော့မြစ်ကြီးနားမှာလေတာနိုင်တယ်လို့ခမန်းထားပါတယ်ဟာခါမုံရွာမန္တလေးလာရှိုးတောင်ကြီးဟဲဟိုကျိုင်းတုံလိုက်ကောစတဲ့မြို့တွေအားလုံးနီးပါးမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်ဟာခါမန္တလေးတောင်ကြီးဟဲဟိုကျိုင်းတုံမြို့တွေမှာနေရာကွက်ကြားချက်နေတာတွေမှာနေရာကျကျမှုရတော့နိုင်ပါတယ်မိုးအချိန်ခမန်းချက်တွေကတော့မြန်မာတနိုင်ငံလုံးနီးပါးမှာမိုးအချိန်တွေက20 mm ကနေ 40 mm လောက်ရွာသွန်းနိုင်ပါတယ်ရှင်။နေပူချိန်ခမန်းချက်တည်းကတော့ချင်းမြင့်နဲ့ရှမ်းမြင့်နဲ့တောင်ပိုင်းမှာ 24 degree centigrade ကနေ 29 degree centigrade လောက်ရှိနိုင်ပြီးတော့ကြံနေတာတွေမှာ 30 degree centigrade ကနေ 35 degree centigrade လောက်ရှိနိုင်ပါတယ်။မြမပင်လယ်ပြင်ခမန်းချက်တည်းကတော့မြမကန်ယိုရန်တခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်သာရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တစ်ပေကနေနှစ်ပေလောက်သာမြင့်တက်နိုင်တယ်လို့ခမန်းထားပါတယ်။မန္တလေးမြို့နယ်ညီတော်အိုင်9ရက်စာခမန်းချက်တရားတော့နောက်တစ်ပတ်ကျန်သာရင်းနေမှာအများအဖြစ်တာယာနိုင်ပြီးတော့ကျန်နေရတီမှာတော့မိုးရွာဖို့အလားအလာရှိနိုင်ပါတယ်ရှင်။ရန်ကုန်မြို့နယ်ညီတော်ခမန်းချက်ကလည်းလာမယ့်9ရက်လုံးရန်ကုန်မှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့35ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။နေပြောင်းနဲ့ညီတော်ခမန်းချက်ကလည်းလာမယ့်9ရက်လုံးနေပြောင်းမှာမိုးရွာဖို့အလားအလာရှိနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့32ဒီဂရီစင်နီဂရိတ်ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးများတင်ပါတယ်ရှင်။